ဘုရားသခင်ရဲ့ကျွန်တော်ဘုံမှာဒီကောင်းမြတ်တဲ့အရာကကျွန်တော်ဘဝမှာဒါလုံးဝမေ့လို့မရတဲ့အခိုက်အတန့်ပါကျွန်တော်မလေးရှားနိုင်ငံမှာကျွန်တော်စားရောက်တုန်းကတော့ဟိုဒီတိုင်းပဲရိုးရိုးလေးပဲပေါ့နော်လာခဲ့လိုက်တယ်ဒါပေမဲ့2016ကျွန်တော်မတ်မိတာတော့ဒီမှာကျွန်တော်ဒီဘုရားကျောင်းနေပြီးတော့မှပြုလုပ်တဲ့ American Maker Conference ကိုကျွန်တော်လာပြီးတော့ပါဝင်ခွင့်ရတယ်အရင်ပဲကောင်းတဲ့အခွင့်အရေးကိုကျွန်တော်ရခဲ့တာဖြစ်တယ်အာမင်ကျွန်တော်စားရောက်တာဘုရားကျောင်းထဲကိုစားရောက်တာ ਨੇ ဘာလို့နေကြရလဲဆိုတော့ကျွန်တော်ဝါရှစ်တင်နေအားလုံးကတော့ဘုရားသခင်ကိုချီးမွမ်းဖို့ရင်အတွက်ဆောင်းချက်လုပ်နေတဲ့အချိန်ဖြစ်တယ်။နော်လုံးဝတကယ်တော့မချီးမွမ်းရသေးဘူး။အတန်ဆန်းနေတဲ့အချိန်ဖြစ်တယ်။အဲ့ဒီချိန်မှာကျွန်တော်ဘုရားကျောင်းစဝင်ကျွန်တော်ထိုင်လိုက်တာ ਨੇ ဆရာက drum ဆောင်းချက်လုပ်နေတယ်။နော်တခြားဘာမှမသိတဲ့ဆရာရဲ့ kit တစ်ခုတည်းကိုပဲသူဆောင်းချက်လုပ်တန်ကောင်းလုံနေတဲ့ကောင်ကျွန်တော်ရဲ့နှလုံးသားထဲမှာလုံးဝအဲ့ဒီအတန်ကိုကြားပြီးတော့မှလုံးဝပော့ပါပြီးတော့မှဟာလေလုယာအတန်တော်တစ်ခုလုံးဝပော့ပါပြီးတော့မှအယံဝမ်းမြောက်လာလို့ကျွန်တော်ခံစားရတယ်အဲ့မှာကျွန်တော်ဒီတိုင်းလေးပဲအော်ငါလဲဒရန်သီးချင်လိုက်တာကျွန်တော်အဲ့လည်းအတိုင်းလေးပဲကျွန်တော်စိတ်ထဲကနေပြီးတော့မှဒီတိုင်းလေးပဲဖခင်ခင်ကိုပြောလိုက်တယ်ဒါပေမဲ့ now 2019ကျွန်တော် DSOD ရောက်လာတော့အဲ့မှာတင်ခဲ့တဲ့ကျွန်တော်တင်ကန်းစာတွေအများကြီးတွေထဲမှာမှဆရာ George ကကျွန်တော်ကိုကျွန်တော်တို့လူငယ်တွေအားကြုံမြင်တာအဲ့ဒီအတိုင်းတင်ဖြစ်လာမယ်လို့ပြောတာအဲ့ဒါနဲ့ကျွန်တော်အဲ့မှာအသွေးခေါ်ပြောင်းလိုက်ပြီငါဖြစ်ချင်လိုက်တာငါတီးချင်လိုက်တာမဟုတ်တော့ဘဲနဲ့တနေ့ကျရင်တော့ငါ The UMC အသင်းတော်မှာငါ drummer ဖြစ်ကိုဖြစ်ရမယ် Hallelujah ဘုရားသခင်ရှေ့တော်မှာပဲကျွန်တော်အတိုင်းဝန်ခံလိုက်တာဘယ်သူ့ကိုမှလည်းတော့ကျွန်တော်တော့မပြောပြတယ်ဘူးဖခင်ခင်ရှိတော်မှာပါပဲကျွန်တော်ဝန်ခံလိုက်တာယုံကြည်ခြင်းနဲ့ကျွန်တော်အနာဂတ်ကိုမြင်ပြီးတော့မှကျွန်တော်ကြွေးကြော်လိုက်တာကြွေးကြော်လိုက်တာနဲ့မပြီးသေးဘူးကျွန်တော်ဘာဆက်လုပ်ရလဲဆိုတော့ကြောင်းပြရနဲ့အဲ့ဒီဟာအကောင့်ထည့်ဖို့ပြင်အတွက်ကျွန်တော်ဆရာရှိမှတွားယူတော့ပညာသင်ရတာဖြစ်တယ်ကျွန်တော်ပညာသင်တယ်ပညာသင်ပြီးတော့မှအသက်တာထဲမှာတော့ကြွေးကြော်ခဲ့တဲ့အရာမမှတ်ရတယ်ဒါပေမဲ့အချိန်နည်းနည်းကြာလာ9နှစ်လောက်ဖြစ်သွားတယ်ကျွန်တော်တော့မမှတ်မိတော့အဲ့ဒါကြီးကမမှတ်မိတော့ဒါပေမဲ့တနေ့ကျတော့ဆရာကျွန်တော်ဖုန်းခေါ်လာတယ်။အောင်ထိန်နိုင်ဂျန်စီမှာဒရန်တီးဖို့ရန်အတွက်လာပြီးတော့လာဖို့တီးဖို့ရန်အတွက်အဆင်ပြေမလား။ကျွန်တော်ဖုန်းခေါ်တယ်။အဲ့ဒီကမှာကျွန်တော်ဘာမှလည်းမစင်စားဘူး။ဟုတ်ကဲ့ဆရာဆိုပြီးတော့ကျွန်တော်ရောက်လာတာဖြစ်တယ်။နော်။ကျွန်တော်အရာခက်သိမ်းအဆင်ပြေနေတယ်။အလုပ်လည်းကောင်းတယ်။ကျွန်တော်အလစာလည်း3500အထက်နော်4000နီးပါးကျွန်တော်ရနေတယ်။အလုပ်လည်းကျွန်တော်ဝန္ဒနာပါတယ်။စိတ်ဝင်စားတယ်။လူတိုင်းလည်းကျွန်တော်ကိုချစ်ကြတယ်။အစင်လဲပြေတယ်ကျွန်တော်အိမ်ထောင်တွေဖြစ်တော့ကျွန်တော်နေရောက်လို့ဒီတင်းတော်မှာကျွန်တော်စပြီးတော့မှအစီလာခံတယ်အဲ့ဒီချိန်မှာလုံးဝပြောင်းလဲသွားတာကအခုနအစင်ပြေနေတာကြီးကလုံးဝမရှိတော့တော့အခုကျွန်တော်ဒီပီချိန်မှာရောက်လာတဲ့အလုံးလုံးတယ်အရင်ကထက်နှစလုံးလုံးရတယ်အရင်ကထက်နှစပင်ပန်းတယ်လဆာအရင်ကထက်တဝက်တောင်မရဒါပေမဲ့ကျွန်တော်ဆက်ပြီးတော့မှလုံးဝကျွန်တော်ဘုရားခင်နိုင်ငံတော်အထက်မှာအစီခံခွင့်ရတဲ့အရာကိုကျွန်တော်ဝမ်းမြောက်စွာနဲ့ပါဝင်နဲ့ကျွန်တော်လုံးဝမတွေးခဲ့မိဘူးအာငါဒီလိုဒီမှာလာပါဝင်တာငါအခွင့်အရေးတွေဆုံးရှုံးသွားပြီငါနောင်တမြန်ရပြီလားလုံးဝမတွေးမိခဲ့ဘူးနောင်တရမှုမပြောနဲ့အဲ့ဒီအကြောင်းအရာကျွန်တော်မတွေးမိခဲ့ဘူးကျွန်တော်ဒီမှာပါဝင်ခွင့်ရဖို့အစီခံခွင့်ရဖို့အတွက်ကျွန်တော်အရင်ပဲဝမ်းမြောက်ခဲ့တာဖြစ်တယ်ကျွန်တော်ဘာလုပ်ခဲ့တယ်လဲဆိုတော့တနေ့ကျရင်ကျွန်တော် DUMC အသင်းတော်မှာစပြီးတော့မှ drummer ဖြစ်ဖို့ရန်အတွက်ကျွန်တော်ကြုံမြင်ခဲ့တဲ့အရာကဒီလုံးဝ9နှစ်ကြာကြာလာတော့ကျွန်တော်တော့မမတ်မိတော့ဒါပေမဲ့ဘုရားသခင်ကမတ်မိတာဖြစ်တယ်အာမင်ကျွန်တော်ကိုဘုရားသခင်အခွင့်အရေးပေးတာဖြစ်တယ်တကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်ကဘေကနာပါတော့ဘာမှလည်းအရင်မလုပ်တတ်ဘူးဒါပေမဲ့ဘုရားသခင်ကကျွန်တော်ကိုကျွန်တော်ကြွေညာထားတဲ့အတိုင်းပြောထုတ်ထားတဲ့အတိုင်းကျွန်တော်အနာကက်ကိုမြင်ထားတဲ့အတိုင်းဘုရားသခင်ကလုံးဝအဲ့ဒီနေ့မှာကျွန်တော်ကိုအကောင့်ထည့်ဖို့ခွင့်ပေးတာဖြစ်တယ်အာမင်ဟာလေလုယာဘုရားသခင်အရန်ကောင်းမြတ်ပါတယ်ဒါကြောင့်ကျွန်တော်ဂျန်စီတွေကိုပြောချင်တယ်ကျွန်တော်ရဲ့အသက်တာထဲမှာသင်ဖြစ်ချင်တဲ့အရာသင်လုပ်ချင်တဲ့အရာကိုပဲဗဇက်ကနေပဲဒီတိုင်းရိုးရိုးလေးပြောလိုက်တဲ့အရာကဘုရားသခင်သင်ကိုမှတ်ထားတာဖြစ်တယ်အာမင်သင်လုပ်ရမယ့်အရာကတော့ယုံကြည်ခြင်းနဲ့တကယ်အဲ့ဒီရောက်မယ့်နေရာကိုမြင်ထားဖို့တော့လိုတာအာမင်ဟာလေလုယာကျွန်တော်ဂျန်စီတွေအရောက်ချင်းစီတိုင်းကျွန်တော်တက်တေခံချက်ကနေပြီးတော့မှဘုရားသခင်အထူးပဲဘုရား
ားသခင်စကားပြောမယ်လို့ကျွန်တော်အထူးပဲယုံကြည်တာဖြစ်တယ်အာမင်